ဒီနေ့စစ်ကောင်စီကဥအောင်နိုင်ဦးကိုကျေးဇူးတင်ကြောင်းလေးပြောချင်လို့ဥအောင်နိုင်ဦးဆိုတာကလက်ရှိပေါ့နော်စစ်ကောင်စီရဲ့ဖော်ကောင်ဖျဲသီးလို့လည်းခန့်မှန်းရတဲ့လူပေါ့ဘာဖြစ်လို့လဲဆိုတော့ကျမတို့ဒီပြီးခဲ့တဲ့ရက်က US ကနေပြီးတော့ဒီစင်ကာပူကိုစင်ကာပူနဲ့ထိုင်းကိုလာပြီးတော့ဆွေးနွေးတယ်မြန်မာအရေးကိစ္စဆွေးနွေးတဲ့ကိစ္စလေးအားလုံးလည်းသတင်းမီဒီယာတွေမှာဖတ်ရမှာပေါ့နော်အဲ US ကဒီဟိုဟာကိုလာတဲ့အချိန်မှာစင်ကာပူကိုလာတဲ့အချိန်မှာစင်ကာပူနဲ့မြန်မာအရေးပေါ့မြန်မာအရေးသူတို့ဆွေးနွေးကြတယ်အဲ့ဆွေးနွေးတဲ့အထဲမှာဒီစစ်ကောင်စီရဲ့လက်တံတွေစစ်ကောင်စီရဲ့ပိုင်ဆိုင်မှုတွေစစ်ကောင်စီရဲ့ခိုးထားတဲ့ခိုးရပါပတ်စံတွေစင်ကူဘန်မှာထားထားတဲ့ခိုးရပါပတ်စံတွေပြီးတော့စစ်ကောင်စီကလူတွေရဲ့ဒီပေါ့နော်မိသားစုတွေရဲ့မိသားစုဝင်တွေရဲ့ပိုင်ဆိုင်မှုတွေကုမ္ပဏီတွေနော်ပြောပါပြောရအောင်နော်ခိုးရပါပစ္စည်းဆိုပါတော့အလွယ်နဲ့ပြောရရင်တော့အဲ့ပစ္စည်းတွေကိုစင်ကူကထိန်းချုပ်ဖို့ထိန်းချုပ်ဖို့ဆိုတာအဲ့တော့အဲ့ချစ်တဲ့ရင်းကိုကြားတော့လေပြောရရင်ငါစိတ်မကောင်းဆိုတာမျိုးပေါ့နော်ဘယ်လိုစိတ်မကောင်းတာလဲဆိုတော့ကျမတို့ပြည်သူတွေရဲ့ပတ်စံတွေကျမတို့ပြည်သူတွေရဲ့ပတ်စံတွေကိုနော်ဘန်မှာထားတဲ့ပတ်စံတွေဘန်ဆိုတဲ့ယုံကြည်တဲ့အရာပေါ်မှာထားတဲ့ယုံကြည်မှုပေါ်မှာထားတဲ့ပစ္စည်းနော်ယုံကြည်မှုပေါ်မှာထားတဲ့အနံ့မှုအဲ့အနံ့မှုနော်အာနာဒိမ့်ပြီးကလေးကဖြက်စီးလာလိုက်တာအခုချိန်ထိပဲကျမတို့ပြည်သူတွေရဲ့ပတ်စံတွေကိုဘန်ထဲမှာ freeze လုပ်ပစ်တယ်ထုတ်ချင်တိုင်းထုတ်ခွင့်မပေးဘူးကိုပတ်စံအောင်ကိုပြောရရင်မျက်နှာငယ်နဲ့ထုတ်ရတယ်တန်းစီပြီးထုတ်ရတယ်ပေးသလောက်ယူရတယ်နော်ပြီးတော့လို့ရှိရင်ဒါကျမဟိုဘယ်လိုလုံခြုံရေးအကြောင်းပြချက်ပါဘယ်လိုဘဝဆိုပြီးတော့နော်ကျမတို့ပြည်သူတွေရဲ့ bank account တွေကိုပိတ်ချန်တိုင်းပိတ်ဖွင့်ချန်တိုင်းဖွင့်လုပ်နေတဲ့ကောင်နေဝတ်လဲတော့မယ်နော်အဲ့တော့ကိုချင်းစာထက်သွားတာပေါ့နော်ကျမတို့ပြောရဲစောရရင်ထဲမှာ slide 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 ပြီးပီတိတွေဖြစ်တာဖြစ်တာဆိုတာလေမလီထိမ့်နိုင်သိမ့်မရကျမစိတ်မကောင်းလိုက်တာရှင်ပေါ့လေနော်ကျမစိတ်မကောင်းဘူးနော်အဲ့တော့ကိုချင်းစာထက်နော်ကိုချင်းစာထက်သွားတာပေါ့နော်အဲ့ဗန်နေရဟာတွေပိတ်လိုက်လို့လေနင်တို့တွေလက်ရှိမှာတော့စားရမယ်တောက်ရမယ်ဖြစ်မသွားဘူးဆိုတာသိပါတယ်ဒါလို့လည်းခိုးထားမနေမနောအဲ့တော့ဒါပေမဲ့နင်တို့ရဲ့ပိုင်ဆိုင်မှုတွေတခိုးကပိုနှစ်မျောတတ်တယ်ဆိုရင်မြန်မာစကားကြားဖို့လေမလားတခိုးကပိုနှစ်မျောတတ်တယ်ဆိုတာနင်တို့ကပိုနှစ်မျောမှာငါတို့ကသိတယ်အဲ့ဒီအတွက်နင်တို့အခုလိုပိတ်ဆို့ခံရပြီဆိုလို့ရှိရင်နင်တို့ဘလောက်တောင်မှပဲထိတ်မွေ့ kait နော်ဖင်ချားခဲညံ့နေမလဲဆိုတာကိုတွေးပြီးတော့တွေးရင်တွေးရင်နဲ့ပျော်လွန်းလို့တော့အိပ်မရဘူးနော်အဲ့တော့အခုနင်တို့ရဲ့ထပ်ပြီးတော့နင်တို့ထပ်ပြီးဒုက္ခပေးမဲ့ကောင်ကြီးကနင်တို့ရဲ့နင်တို့စစ်ကောင်စီကခန့်ထားတဲ့ကောင်နော်အမ်ပြောရမယ်ဆိုလို့ရှင်မိနေတာပြည်သူကလည်းမိနေတယ်ကဘာလည်းမိနေတယ်အကုန်မိနေတာနော်မိနေရဆိုတာကပြောရရင်လည်းနင်တို့ခိုးထားတာတွေကမနေမနောဆိုတော့မိနေတာပေါ့အဲအဲ့ဒါကိုနင်တို့ရဲ့စစ်ကောင်စီခန့်ဝင်ကြီးနော်စစ်ကောင်စီခန့်ဝင်ကြီးကထဖို့တယ်အဲပြောသူကတော့ဆိုလို့ရှင်တာကဘယ်လိုလဲဆိုတော့အာငါတို့ဖန်နေမပြိုပါဘူးအဲငါတို့မှာပတ်စံနေအများကြီးရှိသေးတယ်ဆိုတာပြောချင်တာအဲ့တော့ပြောချင်တော့ဘယ်လိုပုံစံနဲ့ပြောလဲဆိုတော့စင်ကာပူမှာထားထားတဲ့အရန်ငွေ6ဘီလီယံရှိပါတယ်ဆိုတာကို writer နဲ့ interview မှာထားပြီးတော့ပြောတယ်အဲ့တော့ဘာဖြစ်လဲ American ကနေပြီးတော့စင်ကာပူကိုချက်ချင်းနော်အဲ့ဟာကိုတော့အဲ့ဒီ6ဘီလီယံကိုပိတ်ဆို့ဖို့နော်ပိတ်ဆို့ဖို့တောင်းဆိုလိုက်တယ်ကဲအဲ့6ဘီလီယံနော်ဒေါ်လာ6ဘီလီယံမြန်မာငွေ6ဘီလီယံမဟုတ်ဒေါ်လာ6ဘီလီယံအဲ့တော့ဦးအောင်နိုင်ဦးကပြောရရင်ဖျဲပြီးအကြီးစားဖြစ်ပါလိမ့်မယ်ကိုလည်းပင်စစ်ကောင်စီရဲ့လေပင်ကိုကျိုးခွင့်ဆုတ်ပေးလိုက်တာနော်အဲ့တော့စစ်ကောင်စီရဲ့ဒီငွေကြေးနော်ငွေကြေးစီမံမှုနဲ့ပတ်သက်တဲ့လေပင်ကိုကျိုးခွင့်ဆုတ်ပေးလိုက်တယ်လို့ပဲပြောချင်တယ်အဲ့တော့ကျေးဇူးတင်တယ်စောက်ကျုံနဲ့ကျေးဇူးတင်တယ်နော်အဲ့တော့ညီတို့တွေဝတ်လည်တော့မယ်နော်မသေးခင်မှာဝတ်အမျိုးမျိုးလည်ပြီးတော့ငါတို့ပြည်သူတွေကိုလုတ်ခဲသမျှညို့တရစ်ချင်းတရစ်ချင်းပြန်ခန်းစားလာရတော့မယ်နော်ပြီးတော့အဲ့လိုမျိုးနော်စကားကိုပြောတဲ့မှမသိကောင်းတာပဲလို့ဆိုတာပဲလို့ပေါ့နော် professional တယောက်အနေနဲ့ပြောတဲ့စကားမှမသိမပြောတဲ့စကားမှမသိအခြေအနေအကျိုးအကြောင်းပေါ်မှာစုံစမ်းသုံးသပ်ပြီးတော့လေ့လာသုံးသပ်ပြီးတော့ပြောရမယ့်စကားမျိုးတွေကိုပြောတဲ့မှမသိမပြောတဲ့မှမသိနော်အဲ့လိုလူမျိုးကိုနင်တို့ယာဒူးပေးပြီးတော့ပြောခိုင်းထားတဲ့နင်တို့လက်တီးရဲ့တကယ့်ပညာရေးမဲ့မှုပဲနင်တို့လက်တီးရဲ့စောက်ဆင့်အမှန်ပဲနော်အဲ့တော့ဝမ်းသာတယ်ကုန်ပါစေတိတ်ပါစေနော်ငါတို့ပြည်သူတွေခံစားရတယ်လို့ငါတို့ပြည်သူတွေရဲ့ချွေးနေစာကိုနင်တို့ကိုကျန်တိုင်းကိုဖွက်ကျန်တိုင်းဖွက်တိမ့်ကျန်တိုင်းတိမ့်နော်ထုတ်မပေးဘူးဘာဖြစ်လဲထုတ်မပေးဘူးနင်တို့ကဘာလို့ချင်လဲဆိုပြီးတော့မိုက်ကြီးခွဲခဲ့တဲ့ကောင်နေနင်တို့ရဲ့နေရည်တွေကိုရောက်လာပြီအဲ့တော့ငါတို့ကတော့ငါတို့ယူသားပါ
ဒီမှာလည်းပြောရရင်ဂျေဇူးတင်ကြောင်းပြောချင်တာဂျေဇူးတင်ရဲ့စာနဲ့ဂျေဇူးတင်ရတာအားမရလို့ရုံးနေကောအတန်နဲ့ဟောဂျေဇူးတင်မြင်လို့နော်အဲ့တော့စိတ်မကောင်းစိတ်မကောင်းပါဘူးနော်အဲ့တော့ရင်တို့မှာခိုးထားဝတ်ထားတဲ့ဟာတွေအခုတခိုးလက်ကလေပြီးတော့ငါတို့ပိုင်ရှင်နေအတွက်နော်ပြန်ပြီးတော့ပြိပင်ပေးအောင်ပါတဲ့နော်အဲ့တော့ငါတို့ပြောတာပေါ့နော်ရင်တို့ရတဲ့နာဒါပဲလေရင်တို့တဖြည်းဖြည်းနဲ့ရင်တို့ကချက်ချင်းမသေးသေးပဲနဲ့ရင်တို့ဘုရားမှာဆုံးရှုံးမှုတွေဆုံးရှုံးမှုတွေဆုံးရှုံးမှုတွေတော့ဝစ်ကြီးလို့နော်ရင်တို့ငါတို့ပြည်သူတွေပေါ်မှာလှုပ်ထားတာတွေအမှားတွေနော်မရိုင်းမှုတွေအများကြီးအကုသုခံတွေအများကြီးအဲ့တော့ရင်တို့ကချက်ချင်းမသေးနိုင်သေးပဲနဲ့နော်တရက်ပြီးတရက်တရက်ပြီးတရက်ရင်တို့ရဲ့ဆုံးရှုံးမှုမှန်သမျှကိုရင်တို့တဖြည်းဖြည်းချင်းခံစားပြီးသွားမှရင်တို့ဒီရင်တို့ရဲ့နောက်ဆုံးနေဦးရောက်မှာအဲ့တော့ငါတို့ကတော့လုပ်ပေးနိုင်တာတစ်ခုပဲပျော်ပေးတာပဲနော်အဲ့တော့ပျော်ပေးဆိုတဲ့အကြောင်းကျေနပ်တယ်ဆိုတဲ့အကြောင်းငါတို့ဘက်ကအရန်ကိုပဲဝမ်းသာနေတယ်ဆိုတဲ့အကြောင်းပီတိဖြစ်နေတယ်ဆိုတဲ့အကြောင်းရင်တို့ဝတ်လဲတော့မယ့်အတွက်ငါတို့ကဝမ်းသာအားရကြိုးစိုးနေပါတယ်ဆိုတဲ့အကြောင်းငါတို့နိုင်ငံရဲ့ပတ်သက်နေဘူးနိုင်တခြားနိုင်ငံတစ်ခုကနေပြီးတော့ပိတ်မယ်ဆိုတဲ့အရာကိုငါတို့ပြည်သူတွေကဝမ်းသာအဲလဲကြိုးစိုးနေပါတယ်ဆိုတဲ့အကြောင်းပြီးတော့ငါတို့ရဲ့ဖယဲသီးနော်ကုအောင်နိုင်ဦးလည်းအရန်ကျေးဇူးတင်ပါတယ်ဆိုတဲ့အကြောင်း